Alam kami begelar bah, nasi bima podcast kali ni ada jual selai bah. Jadi kau maro, tak kira jam berapa sahaja ni dia pada dia dua lagi cukup, dia boleh beli bah. Ada yang yang lara ni abya, kau ni apa untuk di jama, wih kau dua deh lo kan sabu jaba dala. Tapi mau ye, aku tu apa untuk di tak kira jam ni, bahaya tengah mama sih bah. Asal tu malu piye, tapi piye ni asal tu lama piye tua ramu yo cukup bah dala. Tahu ye no di podcast ni gua cai pilih asal nak tahu ciri cuma ni. Alu piye ada dia kacau ye tauja, cuma dua bila lau ni gua yang wujud ni, memang dah ni ya lula dah zari mah pihnai ni pum yang ni yari pono. Tama usung, kau lupa wujud gua tadi ada cai ye ngaro, ada yang cai pihai. Adi lo bau teh ni dah wujud gua lari, adui cai kan zari mui ni gua terlapai. Tuh tapi di nasangga tungsangga pono, ayuai ni mah pok kan zala abari. Halo leh solusi no, eri ayuai ka luge paka ni lula paimku kupiau ni buaya cokui tak kupi luba. Miado apa itu luge buaya dengan tegajeh mesui ni ko cai popi naibeh me, lula paim pi lara, si buaya bidasu ye erari ne tasai ne lubu ye ni ko popi ayu sai laya abari. Eri kama bau teh ni ko cai teh me pi naibeh raja, saya tu teh pi ayi tapi pi wujud gua lada abari. ที่อโลกไก่มาดูเนี่ยตั้งแต่เจ้าหนี้จะมาสุดท้ายก็ปูพี่จะไปอโลกเจ้าพี่เสียก็อาศัยเดียวเนี่ยที่เอามาดูเนาะตีชาหนามเลยนะนายนะอโลกเจ้าเหยียบพี่เจ็บไปไหมตีชาสุดเนี่ยตายไปลูกมีอะไรหรอที่ตายไปลูกยาตายไปอโลกเทกาดูลงเงินตัวตัวว่าลงเงินเนี่ยไปดูเนี่ยตัวเนี่ยไปสักก้าปูพี่เอาไปอะไรอันนี้ลูกเนี่ยนักกูก้าป้องอะไรอโลกไก่มาดูเนี่ยตั้งแต่เจ้าหนี้เดียจ้าหรอแต่จีลาอะไรเนี่ยมีอะไรปูพี่เวกว่าอะไร ดูเรื่องเดียวกันเราแต่อยู่ในดูเปลี่ยนเลยยิ่งจะลาเนี่ยกูยังเสกตัวยังเสกจังหมดเนาะกูเรียนกูยังเสกเปลี่ยนเลยตัวเล็บพี่นายเนี่ยกูตั้งใจจะเปลี่ยนดีเลยสิที่เปลี่ยนเลยลาเลยพี่นายเนี่ยเฮียเกี้ยสิงห์กูเนี่ยเปลี่ยนเลยเนี่ยก็เสกดูกูดูเปลี่ยนเลยกันไปไหมกูอยากจะรู้ยิ่งจะลาเนี่ยข้ามาเกี้ยสิงห์ด้วยเนี่ยด้วยเลยใจเดียร์ยารีด้วยขอตัวโบราณเลยพี่เอาสูบอยู่บุรีไทยปองดีเปลี่ยนเลยลาไป ก็โกงได้ก็เลยมีอาชีพเปลี่ยนเลยตัวเราอยู่พี่ไหนแต่เราโกงยังตั้งใจจริงอะเลยมีอาชีพเปลี่ยนเลยตัวเราพี่ไหนไปแต่ขาดเลยมาอันนี้เราเปลี่ยนเลยบุรีจ้ะโกงได้โกงยังตั้งใจจริงชัวร์กันยังรู้ใจมันดูรอดนะสกายเปลี่ยนรู้เสียมันพีรอดนะป้าเต้นสั่นรู้ยังก็ละใส่มาป่ารอดนะยังก็ลองมาช่วยรอดนะอยู่ในพี่ลาดไปอันนี้ดีเนี่ยเลยตั้งใจจริงเนี่ยจ้ามาสั่นอยู่ในเจลาดนะไว้กว่าลาดอยู่พี่ลาดไปเลยแต่ที่อาพี่ไหนเนี่ยเจ
ထင်းနေစေခြင်းတဲ့ပညာရေးတက်ဖွဲ့တွေအများကြီးယူခြင်းတဲ့အဲအချို့ကြတော့ပညာရေးတွေဒီကြော်ကြားမှုတွေဆိုတာတဲ့ပတ်စံချမ်းသာဖို့ကိုပို့ပြီးပြောပန်းကြတယ်မချမ်းသာသေးခင်အချိန်မှလည်းဒါမတော်ဘူးမစားဘူးပေါ့နော်ကိုဘွားရဲ့နောင်ရည်အတွက်ချစ်ကုန်စူးကြတယ်စီးပွားရေးကိုပို့ပြီးစိတ်ဝင်စားတယ်အသက်ကြတယ်အဲတချို့ကြတော့လည်းတစ်မျိုးလုံးလိုချင်တယ်အဲ့တော့သူကပို့ပြီးတော့စူးစားရတယ်အလုပ်တွေမနာမနေလုပ်တယ်အခြားအရာတွေထပ်ကိုအပေါင်းအသင်းတွေကိုမိသားစုတွေဆိုတာကိုရဲ့ဘဝတိုးတက်ဖို့အတွက်အပြည့်အချိန်ပေးဦးစားပေးပြီးတော့အခွင့်လန်းရှာစူးစားတယ်ပေါ့နော်အဲအဲ့မှာမတူတာတချို့သောသူတွေကြတော့ကိုဘဝမှာဒီအောင်မြင်ကြော်ကြားဖို့ချမ်းသာဖို့ဆိုတာထက်မရှိမရှာအေးအေးဆေးဆေးဘဝမှာမိသားစုနဲ့ပျော်ပျော်ရွှင်ရွှင်နေကြတယ်အဲ့တော့အရန်စူးစားနေတာမျိုးထက်စားရင်သူကနေ့စဉ်ပုံမှန်ပဲဘဝကိုဖျက်ဆီးရင်းနဲ့ဘာနဲ့ရှင်းရှင်းကိုမိသားစုအတွက်ပဲကိုရဲ့ဘဝကိုရဲ့အချိန်ကိုပို့ပြီးအသုံးချတယ်အပြင်းအပြောပါတွေအပေါင်းအသင်းတွေသူများတွေဘာတွေလောက်ပြီးတော့ဘာတွေဖြစ်နေလဲဆိုတာကိုလည်းအချိန်သိမ့်မပေးတော့ဘူးအာယုံမဆိုင်တော့ဘူးနေစဉ်ယုံသွားတယ်ဒါမှမဟုတ်အလုပ်သွားတယ်အလုပ်လုပ်တယ်အိမ်ပြရောက်တဲ့အခါမိသားစုကိုအချိန်ပေးတယ်မိသားစုကိုစောင့်ရှောက်တယ်မိသားစုနဲ့ပဲနေစဉ်ဘဝကိုအေးအေးဆေးဆေးဒါသူတို့ဖျက်ဆီးသွားတယ်အချိန်လေးကုန်ကြတယ်ပေါ့နော်အိမ်တော်ကြပြီးသွားတဲ့အခါဒီကလေးရှိသွားတဲ့အခါပို့ပြီးတော့ဒီဘဝရဲ့မျောဘတ်ဂျက်တွေရည်မှန်းချက်တွေကကွာလာတတ်တယ်အဲ့လိုမျိုးဘဝရဲ့ရည်မှန်းချက်တွေကကွာသွားတဲ့အခါမှာဒီကိုယ့်ရဲ့နေ့စဉ်ဘဝကိုဖျက်ဆီးမှုတွေအယူအဆတွေမတူတော့တဲ့အတွက်အချင်းချင်းကြားမှာတိတ်ပြီးတော့ပြောစရာမရှိတော့တာမျိုးဖြစ်လာတယ်။ဟောဖြစ်ချင်တာတွေတူမနေတဲ့အတွက်လုပ်တဲ့အရာတွေကလည်းမတူတော့တာပေါ့နော်။တခါတည်းမှာစကားပြောဆိုတာမျိုးဖုန်းပြောတာမျိုးရှိနိုင်ပြီပဲ။နားထောင်ပေးရုံလောက်ပဲ။ကိုယ့်ရဲ့ဘဝမှာကိုယ့်တကယ်ချင်းကငငယ်တော့လို့ပေါ့နော်။ရင်းနှီးအေးပါမနေတော့ဘူး။ကိုပြောတဲ့အကြောင်းအရာကလည်းသူ့အတွက်တိတ်စိတ်ဝင်စားစရာကောင်းမနေသလိုမျိုးသူအရေးကြီးတယ်ဆိုတဲ့အရာကကို့အတွက်ဘာမှမဟုတ်နေတာမျိုးလည်းဖြစ်နေတတ်တယ်။အဲအဲ့လိုပုံနဲ့တဖြည်းဖြည်းအဆက်အသွယ်တိတ်မလုပ်ဖြစ်ကြတော့ပဲမတိမတာနဲ့ဝဲဝဲသွားကြတာမျိုးလည်းများပါတယ်။ဟုတ်ကဲ့ပါ
အခုကတော့ဒါအကြောင်းရင်းသုံးချက်လေးကိုကျွန်မကကျွန်မရဲ့အတွေးလေးကိုဝေမျှပေးတာဖြစ်ပါတယ်။အခုလိုအချိန်ပေးပြီးနားထောင်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။အတွေးလေးတွေကိုဒီရဝေခြင်းတဲ့အတွက်ကြောင့်အခုတော်တော်မှာတော့ random thought episode လေးတွေပဲတင်ပြနေတယ်ပေါ့နော်။ဒါပေမဲ့လည်းဘ ഹു တုတရရာအကြောင်းလေးတွေကိုလည်းအလင်းသစ်သလိုဝေမျှပေးသွားမှာဖြစ်တဲ့အတွက်ကြောင့်လို့စောင့်မျှော်နေနားဆင်ပေးကြပါဦးရှင်။အားလုံးပဲကျမ်းမာပေးကြပါစေ။